အမေနဲ့တူတစ်နှစ်ကိုအနည်းဆုံးတစ်ကြိမ်ခီးထွက်တဲ့နာဘာကြောင့်လဲခီးထွက်ရတာကိုကြိုက်တယ်ဆိုတာဘယ်သူနဲ့ပဲထွက်ကောင်းတဲ့ဝါသနာတစ်ခုပါအိမ်အောင်ဘက်နဲ့ပဲသွားမလားချစ်သူရည်စားဒါမှမဟုတ်တငယ်ချင်းတွေနဲ့ပဲသွားမလားတစ်ခေါက်ဆိုတစ်ခေါက်အတွေ့အကြုံတွေနဲ့ဘဝသင်ခန်းစာတွေတီးတီးတသားရလာတတ်ပါတယ်အဲ့ဒီထက်ကမှကိုယ့်ရဲ့အမေနဲ့တစ်နှစ်တစ်ကြိမ်လောက်နှစ်ယောက်တည်းခီးထွက်တတ်တဲ့သားသမီးတွေကအောင်မြင်မှုနဲ့ပိုနီးကပ်ကြသလိုလူတွေအကြောင်းလဲပို့ပြီးတော့နားလည်တတ်ကြတယ်လို့ဆိုပါတယ်ဒီလိုဆိုရင်အမေနဲ့နှစ်ယောက်တည်းခီးထွက်ခြင်းရနေပြီးတော့ရှားလာမဲ့အကျိုးကျေးဇူးတွေကိုတစ်ချက်လောက်ကြည့်ကြည့်လိုက်ရအောင်နော်နံပါတ်1နှစ်ယောက်ကိုပိုင်ချိန်ပို့ပြီးတော့ရှားလာမယ်အမေနဲ့သမီးဘလောက်ပဲရင်းနှီးအိမ်မှာဆိုတယောက်နဲ့တယောက်အတွင်းစကားတွေပြောဖို့အချိန်ရှာရခက်နေတတ်ပါတယ်တခါတလေစနေနဲ့တနင်္ဂနွေပိတ်ရက်တွေလောက်မှာပဲမျက်နှာချင်းဆိုင်မိတက်ကြပါတယ်ဒါကြောင့်မလို့အမေနဲ့နှစ်ယောက်တည်းတူခီးထွက်ပေးခြင်းဖြင့်ဝေးကွာနေတဲ့ငငယ်တုန်းကတင်တို့ရဲ့ဆက်ဆံရေးကိုပြန်နှွေးထွေးလာစေပြီးစကားပြောဖို့ရှင်းဖွင့်ဖို့ပြုံးမှုရှိဖို့အချိန်ပိုပြီးတော့တိုးလာစေပါတယ်နံပါတ်2အမတ်တရကောင်းတွေဖန်တီးနိုင်မယ်။တင်ကအခုအရွယ်ရောက်နေပါပြီ။အရင်တော့တနေရာသွားတော့မယ်ဆိုရင်သူမပဲတင်ကိုဂယုစိုက်ပေးခဲ့ရတာပါ။ဒီတခါတော့သူ့ကိုလွတ်လွတ်လပ်လပ်ပေးနေလိုက်ပါ။တဘာဝအလှတရားတွေကိုပေါ့ပေါ့ပပခန်းစားခွင့်ပေးပြီးအမတ်တရကောင်းတွေဖန်တီးခဲ့ကြပါ။နံပါတ်3အမေပေါ်ကျေးဇူးတင်တတ်လာမယ်။သူမဘလောက်ရဲရင်ခဲ့တယ်။ဒီနှစ်တွေတဲ့တင်းအတွက်ဘလောက်လုပ်ပေးခဲ့တယ်။ဘလောက်ပေးဆက်ခဲ့တယ်ဆိုတာတွေကိုအမေနဲ့နှစ်ယောက်တည်းခီးထွက်တဲ့အခါတင်ပို့ပြီးတော့နားလည်လာပါလိမ့်မယ်။မယုံမရှိပါနဲ့။လွတ်လွတ်လပ်လပ်မပြန်တမ်းတာကြားပြီးဖြစ်တဲ့တင်မေကကီးစင်တွင်တင်းထက်ပို့ပြီးတော့တက်ကြွလန်းဆန်းနေပါလိမ့်မယ်။နံပါတ်4နားလည်မှုပိုမိုပြီးတော့ရှိလာကြမယ်။ကမ္ဘာပေါ်မိခင်အများစုကနှစ်တွေအကြာကြီးအမေတောင်ဝန်ထမ်းဆောင်ခဲ့ရတော့သူတို့ရဲ့ကိုယ်ပိုင်ဖြစ်တည်မှုစန္ဒနဲ့လူ့အခွင့်အရေးတွေကိုတော့မေးလို့နေပါပြီ။သမီးနဲ့အမေကြားသားနဲ့အမေကြားကသားသမီးနဲ့မိဘဆိုတဲ့စီမျိုးချထားလိတော့တယောက်နဲ့တယောက်တိတ်မနီးကပ်ကြပါဘူး။ဒါကြောင့်မလို့ခီးထွက်ပေးခြင်းကတင်တို့သားမီးနှစ်ယောက်တငယ်ချင်းတွေလို့နားလည်မှုပိုရှိလာအောင်လို့ကူညီပေးပါလိမ့်မယ်။နံပါတ်5အမေအချစ်ကပြောင်းလဲခြင်းမရှိငယ်ငယ်တည်းကတင်ကိုအရေးတကြီးကြီးနဲ့ဂယုစိုက်ပေးရတဲ့အမေကဒီခင်းစဉ်အတွင်းမှာလဲသူမဘလောက်ပဲပင်ပန်းနေပါစေတင်နဲ့ပဲအမတ်တရကောင်းတွေဖန်တီးနိုင်မှုဓာတ်ပုံတွေရိုက်ပြင်းရိုက်နိုင်ဖို့နဲ့တနေရာပြီးတနေရာမနာမနေသွားနိုင်မှုမငြင်းမညူတက်ကြွနေပါလိမ့်မယ်။သားသမီးတွေရဲ့နှလုံးသားစိတ်ခံစားချက်ကအမေဖြစ်သူနဲ့အနီးကပ်ဆုံးဖြစ်တာကြောင့်တင်တဲ့အသက်ဆန်းတွေကိုနှစ်ယောက်တူတူလုပ်ဖို့ဘယ်တော့မှဝင်လေးတွန်းဆုပ်နေမှာမဟုတ်ပါဘူး။သူမရဲ့အချစ်တွေနဲ့တင်းနောက်ကိုလိုက်ဖို့အမြဲအသင့်ရှိနေမှာပါ။ဒါကြောင့်မလို့အမေကိုချစ်ကြတဲ့သားသမီးတိုင်းနှစ်ယောက်တည်းအတူခီးထွက်ကြရင်ပျော်ရွှင်မွေရာအမတ်တရကောင်းတွေဖန်တီးနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရရှင်။ဟုတ်ကဲ့ပါအခုလိုမျိုးဗီဒီယိုလေးတွေကိုအပတ်စဉ်နေစဉ်တင်ဆက်ပေးနေမှာမို့ကျမတို့ရဲ့ Mental Power Page လေးကိုလည်း Like and Follow လုပ်ထားနိုင်ပါတယ်ရှင်အားလုံးကိုကျေးဇူးများတင်ပါတယ်ရှင်